Gambian High Commission regarding to its claim against Myanmar at the International Court of Justice. As such, we strongly reject Gambian action against Myanmar. Aung San Suu Kyi, we stand with Myanmar. Aung San Suu Kyi, we stand with Aung San Suu Kyi, we stand with ICJ မှာမြန်မာနိုင်ငံကိုဂမ်ဘီယားနိုင်ငံကတရားစွဲတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမေစုဦးဆောင်တဲ့အဖွဲ့ကနေပြီးတော့ဒီဇင်ဘာလ17ရက်နေ့နဲ့12ရက်နေ့မှာတွားရောက်ပြီးတော့ရှင်းပြဖို့ရှိပါတယ်မေစုကိုထောက်ခံတဲ့တင်တဲ့လာရောက်ပြီးဝန်ရမ်းတာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အကြောင်းအရာအားလုံးကိုနားလည်နိုင်ဆုံးပုံကိုနောက်ဒီပြဿနာကိုစဖြစ်လာကြတဲ့ကအေးချမ်းချမ်းဖြစ်ရှင်းခဲ့တဲ့ပုံကိုတော့ကိုယ်တိုင်သွားဖြစ်ရှင်းမှာဖြစ်တဲ့ကြောင့်အဲ့ဒါကိုယုံကြည်တယ်နောက်ကဘာကအားလုံးကမတိသေးတဲ့အပိုင်းတွေကိုလည်းကျွန်တော်တို့ရဲ့ခေါင်းဆောင်ကရှင်းရှင်းလင်းလင်းတိတိကျကျနဲ့တင်ပြနိုင်မယ်လို့ယုံကြည်တဲ့အကြောင်းဒီကဘာအမြင်မှာရောဒီမြန်မာနိုင်ငံသားတွေအမြင်မှာရောနစ်နာနေတဲ့ community တွေရဲ့အမြင်မှာလဲအားလုံးရှင်းလင်းသွားပြီးတော့တစ်ဖက်ကိုတစ်ယောက်ပြေးပြေးလည်လည်နဲ့ဒီပြဿနာတွေကိုရှင်းသွားနိုင်မယ်လို့ကျွန်တော်ကအကောင်းဘက်ကမြင်ပါတယ်နာထုတ်ပေါ်တာဖြစ်ပါတယ်။အဲ့ဒါပြီးတော့ကျွန်တော်ဒီအားပြီးလို့ရှိရင်တော့ကျွန်တော်ဒါဟိုအားဒီပွဲကိုလာရတော့เนาะနံပါတ်1ကတော့အမေစုကိုဝိုင်းရင်ကျင်းလို့ပါအမေစုရဲ့ပေါ့เนาะတောင်းဆောင်ပေးသားမှုတာဝန်ယူမှုကိုမလေးစားပဲနဲ့မနေနိုင်ပါဘူးဟိုအမေစုလုံနိုင်မယ်လို့လည်းတရားရပဲလုံလို့ရှိပါတယ်ပြီးတော့အမေစုရဲ့အရေးချင်းကြောက်လေအမေစုမှလွဲရေးပေါ့เนาะတခြားလူကအမေစုမြန်မာဝင်ရောက်ပြီးဖြစ်ရှင်းမယ်နိုင်မယ်လို့တော့တိတ်ချင်း